ဟမ်ဘုတ်ပင်ကွင်းငှက်တွေကိုနေပြည်တော်တရိတ်ဆန်ဥယျာဉ်မှာပြသထားတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။တောင်အမေရိကတိုက်နဲ့ပစိဖိတ်ဒေသတချို့မှာကျဆားပြီးတော့မြန်မာနိုင်ငံကတရိတ်ဆန်ဥယျာဉ်တွေထဲမှာနေပြည်တော်တရိတ်ဆန်ဥယျာဉ်တစ်ခုထဲမှာပဲလက်ရှိမြင်တွေ့နိုင်တဲ့ဟမ်ဘုတ်ပင်ကွင်းငှက်တွေအကြောင်းနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ရှင်။ဟုတ်ပါတယ်ဟမ်ဘုတ်ပင်ကွင်းငှက်တွေကိုမြန်မာဂျပန်နိုင်ငံတရိတ်ဆန်လဲလှယ်တဲ့အစီအစဉ်ကနေ6កောင်ရရှိခဲ့ပြီးတော့ပြီးခဲ့တဲ့ဖေဖော်ဝါရီလကရောက်ရှိခဲ့တာပါ။အဲနေပြည်တော်တရိတ်ဆန်ဥယျာဉ်မှာရခိုင်ကဲကရှိခဲ့တဲ့ဟမ်ဘုတ်ပင်ကွင်းငှက်၄កောင်အပါအဝင်လက်ရှိ10កောင်ကိုပြသထားပါတယ်။ပင်ကွင်းငှက်တွေကိုတော့အပူချိန်18ဒီဂရီကနေ20ဒီဂရီအတွင်းအမြဲထားရှိရပြီးတော့အစာကိုတန်ရှင်းလက်ဆက်ဖို့အစာစနစ်တွေရေစနစ်တွေကအစာစနစ်တကျဂရုစိုက်မွေးမြူထားရတယ်လို့လည်းနေပြည်တော်တရိတ်ဆန်ဥယျာဉ်အုပ်ချုပ်ရေမှူးကပြောပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းနေပြည်တော်တရိတ်ဆန်ဥယျာဉ်အုပ်ချုပ်ရေမှူးဦးအောင်မင်းခိုင်ရဲ့ပြောကြားမှုလို့လည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်။ကျွန်တော်တို့ကဒီပင်ကွင်းကိုထိန်းသိမ်းမွေးမြူတဲ့အချိန်မှာကျွန်တော်တို့ကအစာစနစ်ကျွန်တော်တို့ကအစာကိုတန်ရှင်းလက်ဆက်ဖို့နောက်တစ်ခုကရေစနစ်ရေတန်ရှင်းဖို့ရေတန့်ရှင်းမှုစက်တင်နဲ့ကျွန်တော်တို့ကလှုပ်ဆောင်ပါတယ်ပြီးတော့နောက် AA ချိန်18ဒီဂရီကနေ20ဒီဂရီကနေအမြဲရအောင်လို့ကျွန်တော်တို့ Indo fan aircon fan ပေါ့နော် aircon fan နှလုံးနဲ့ကျွန်တော်တို့ကအမြဲတမ်းလဲပတ်ပါတယ်ဟမ်ဘုတ်ပင်ကွင်းငှက်တွေကတော့ပင်လယ်ငေါက်ကိုအဓိကစားကြတာဖြစ်ပြီးရေထဲမှာအစာရှာရင်းနဲ့ပဲတနအီကိုမိုင်30အထိကူးခတ်နိုင်တာလည်းဖြစ်ပါတယ်။ဟမ်ဘုတ်ပင်ကွင်းငှက်တွေကိုတောင်အမေရိကတိုက်အရှေ့တောင်ဘက်ကပီရူးနိုင်ငံနဲ့ချီလီနိုင်ငံကကမ်းခြေတစ်လျှောက်အပါအဝင်ပစိဖိတ်သမုဒ္ဒရာအရှေ့တောင်ဘက်အချမ်းတွေမှာအဓိကတွေ့ရတာလည်းဖြစ်ပါတယ်။ဒီလိုမျိုးဟမ်ဘုတ်ပင်ကွင်းငှက်တွေရဲ့တန်ဖိုးဟာဆိုရင်တော့တစ်ကောင်ကိုယူရိုငွေအနေနဲ့ဆိုရင်တော့9,000အထိတန်ဖိုးရှိတယ်လို့လည်းပြောကြားထားတာဖြစ်ပါတယ်ရှင့်။ဟုတ်ပါတယ်ဒါဖြင့်ဟမ်ဘုတ်ပင်ကွင်းငှက်တွေဟာဆိုလို့ရှင်တော့အလက်စားပင်ကွင်းငှက်အမျိုးအစားဖြစ်ပြီးတော့ကိုထဲအလျားကတော့26လက်မကနေ28လက်မဝန်းကျင်ရှိတယ်လို့လည်းသိရပါတယ်ပင်ကွင်းငှက်တွေဟာဆိုလို့ရှင်တော့တန်တန်းအားဖြင့်တော့အနည်း20ရှိပြီးတော့ကြောက်ဆောင်ကြားများနဲ့ကြောက်လှန်ကူငယ်တွေမှာပဲအတိုက်ဖွဲ့ပြီးတော့နေထိုင်ကြတယ်လို့လည်းပင်ကွင်းငှက်တွေကိုထင်းထင်းဆောင်းဆောင်းနေတဲ့ကိုအောင်စွန်နိုင်ကလည်းပြောပါတယ်နေပြည်တော်တိရစ္ဆာန်ဥယျာဉ်မှာပင်ကွင်းငှက်တွေအသက်ရှင်သန်နိုင်ရေးအတွက်ကိုစဉ်စဉ်တကျထင်းထင်းဆောင်းဆောင်းထားပြီးတော့မျိုးပွားနိုင်ဖို့ရအတွက်လည်းအတိုက်ဆောက်လုပ်ပေးထားတာတွေအပြင်လိုအပ်တာတွေလှုံ့ဆော်ပေးထားတယ်လို့တိရစ္ဆာန်ဥယျာဉ်နေပြည်တော်ကအတောင်းဝင်ရှိသူတွေကပြောပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းနေပြည်တော်တိရစ္ဆာန်ဥယျာဉ်ကအတောင်းဝင်ရှိသူတွေပြောကြားမှုလို့လည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်လေးထားတော့ဒီကောင်တွေကတော့ပုံမှန်စုံတွဲလဲနေတယ်ခင်ဗျာအုပ်စုပွဲပြီးတော့လဲတခါတည်းရရှိပါတယ်နေတတ်ပါတယ်နောက်ပြီးကြတော့သူတို့ရဲ့အရွယ်ရောက်တဲ့အတက်ကတော့2နှစ်ကနေ9နှစ်ရှိပါတယ်အရွယ်ရောက်တဲ့ချိန်ကတော့ဟိုနောက်ပြီးကြတော့ကျွန်တော်ဒီကောင်တွေရဲ့အတိုက်ကတော့ကြောက်ဆောင်ကြောက်ကြားတွေမှာဟိုအများဆုံးလှုပ်ပြီးတော့ဂူလှုပ်ပြီးတော့မှဟိုမျိုးတပောက်တာမျိုးရှိပါတယ်နောက်တခါဥလို့ရှိရင်သူတို့ကဟိုဥကနှလုံးကနေပြီးတော့သုံးလုံးဥပြီးတော့အများဆုံးပောက်တာဆိုလို့နှစ်ကောင်အများဆုံးလဲပောက်ပါတယ်တခါရံကြလို့ရှိရင်တော့တစ်ကောင်လည်းပောက်တာမျိုးရှိပါတယ်ဒီပင်ကွင်းငှက်တွေကတော့အမျိုးအစားများပါတယ်ကျွန်တော်တို့ဒီမှာရှိရဲ့ပင်ကွင်းငှက်ကတော့ဟမ်ဘုတ်ပင်ကွင်းငှက်ပေါ့နော်ဟမ်ဘုတ်ပင်ကွင်းငှက်ကိုတောင်အမေရိကတိုက်အရှေ့တောင်ဘက်ပေရူးနိုင်ငံချီလီနိုင်ငံကမ်းခြေတစ်လျှောက်မှာတွေ့ရပါတယ်ပစိဖိတ်သမုဒ္ဒရာအရှေ့တောင်ဘက်ကမ်းခြေတွေမှာလည်းတွေ့ရပါတယ်ငွေကြေးအဖြစ်မှာပင်ကွင်းငှက်တစ်ကောင်ရဲ့တန်ဖိုးကယူရိုငွေ9,000တန်ဖိုးရှိပါတယ်ကျွန်တော်ဒီမှာတော့ပင်ကွင်း10ကောင်ပြသထားပါတယ်ပင်ငှက်တွေကိုပြည်သူတွေလာရောက်လေ့လာနိုင်မှုအတွက်နေပြည်တော်ကတရိတ်ဆန်ဥယျာဉ်မှာပြသဆောင်ရွက်ထားတာဖြစ်တယ်လို့လည်းသိရပါပါတယ်ရှင်။